ချန်ရှင်းစင်တာရဲ့ဝတန်ချိန်ခါကန်ဆယ်မဲ့အစီအစဉ်ကိုစတင်လိုက်ပါပြီ2019ဇူလိုင်10ရက်ကနေအောက်တိုဘာ9ရက်နေ့အထိချန်ရှင်းစီတီချန်ရှင်းစကွဲနဲ့ချန်ရှင်းစင်တာအားလုံးမှာ7000ဘုံဝယ်ယူသူတိုင်းကန်ဆယ်မဲ့တစ်ခုရယူလိုက်ပါတိုင်းချောင်းရိုင်းဂျန်နာနှင်းစီကွန်ဒိုတိုက်ခန်းတစ်ခန်းအပါအဝင်တမိုးကြီးစုမဲပေါင်းတစ်ဖောင်ကိုမဲပေါက်ပေးပါမို့ချန်ရှင်းဘီရဲ့မန်မာဝင်သားဝတော်လုံးမယ်နော်ဒီဇိုင်နာလောကထဲမှာကိုနှစ်ကြာဖြတ်သန်းလာခဲ့တဲ့ဒီဇိုင်နာထီထီတင်ချီမီဇူးကသူ့ရဲ့စိတ်ကူးစိတ်တမ်းတွေကိုချပြဖို့စက်တင်ဘာလ26ရက်နေ့ကတော်ဝင်ဂါရက်ဟိုတယ်မှာဒဂူရောဖက်ရှင်ရှိုးပွဲတစ်ခုလုပ်ခဲ့ပါတယ်ဒဂူရောဖက်ရှင်ရှိုးလုပ်ဖို့အမြဲစိတ်ကူးနေတဲ့ဒီဇိုင်နာထီထီတင်ရဲ့အိမ်မက်တွေဟာအခုတော့အကောင့်ထဲပေါ်လာပါပြီဒီဇိုင်နာထီထီတင်အနေနဲ့ပြည်တွင်းပြည်ပဖက်ရှင်ရှိုးတွေမှာပါဝင်ပြသနိုင်ခဲ့ပေမယ့်ဒီနေ့ပွဲကပထမဆုံးဒဂူရောဖက်ရှင်ရှိုးဖြစ်လို့အခက်အခဲတွေအများကြီးရှိခဲ့တယ်လို့ကြေညာမိတယ်လို့ဆိုပါတယ်ရင်ထဲကအမပြတ်တင်တဲ့ဒီဇိုင်းလေးတွေအေးအမဝါသနာပါတာလေးတွေကိုပြိတက်ဖက်ရှင်ချစ်အခုကဖက်ရှင်ခေတ်လေးဖြစ်သွားပြီဖြစ်တဲ့အတွက်ဖက်ရှင်ချစ်ပြိတက်ကြီးကိုအမကအမခရီးကိုပိုင်း creation လေးတွေရောပေါ့နော်စမ်းသပ်ထားတဲ့ creation လေးတွေကိုပြတ်တာနေရတာကိုပဲအမကရှင်းနေပါတယ်ဒီဇိုင်နာတီတီတင်ရဲ့တကူတော့ဖက်ရှင်ကျိုးမှာသူအကြဆုံးကအမေနဲ့သမီးဖက်ရှင်ကျိုးဖြစ်ပြီးဒီထဲမှာဒီဇိုင်နာတယောက်ဖြစ်တဲ့မေမြတ်ဝါဆိုကဒီဇိုင်နာတိတိတင်ဖန်တီးထားတဲ့ဝတ်စုံနဲ့ရှိုးရှောက်ခွင့်ရတဲ့လူတယောက်ပါကိုရိုင်းဒီဇိုင်နာဆိုပေမဲ့ဒီနေ့တော့မထီဝစ်တဲ့မထီစင်ပေးရဲ့အဟာလေးကိုဖြစ်တယ်ပေါ့နော်အော်ဟိုမြန်မာအင်တီလေးကိုပဲတာမီမြောက်စင်တူလေးတဲ့အာဟိုရူးရူးလေးနဲ့ရှင်းရှင်းလေးနဲ့ထုတ်ပေးမယ်လို့ပြောတယ်ထွက်လာတော့အရင်ကြိုက်ပါတယ်ဟုတ်ကဲ့ဟာဒီဇိုင်နာထီထီတင်ရဲ့တကူတော်ဖက်ရှင်ပြပွဲမှာမြန်မာထိုင်မသိညနေကင်းဝတ်စုံနေနဲ့အမေနဲ့တပီဇုံတဲ့ဖက်ရှင်တွေကိုတွေ့ရမှာဖြစ်ပြီးသူရဲ့၃နှစ်တာဖွင့်လှစ်ခဲ့တဲ့ဒီဇိုင်နာတင်နန်းကတင်နန်းသူတင်နန်းသားတွေရဲ့ fashion design တွေကိုလည်းပြသခဲ့ပါတယ်တပည့်နားလည်အောင်တပည့်ရယ်များတော့ဖြင့်ဟိုအကုန်လုံးဟိုဒီကိုအတွက်ကိုဒီကိုဖန်တီးခြင်းနဲ့လက်ရလေးတွေကိုဖန်တီးခွင့်ရအောင်အကုန်လုံးပညာသားမချန်အကုန်တင်ပေးပါတယ်ဒါကြတဲ့ Teacher တို့လည်းတပည့်အားလုံးကိုသာကျေးဇူးတင်ပါတယ်ဟုတ်အမထီထီတင်ရဲ့ fashion တွေကဒါ fashion designer တူတယောက်ပြီးပြီပေါ့နော်သူကအရင်သူ့ရဲ့ design တွေအရဆိုလို့ရှိရင်သူကိုယ်ပိုင် creation တွေဖြစ်တယ်နောက်ပြီးတော့အရင်လည်းမိုက်တယ်ပေါ့နော်သူမြန်မာဝတ်စုံပဲဖြစ်ဖြစ်ဟိုဒီ evening gown ပဲဖြစ်ဖြစ်သူ့ရဲ့ဘယ် design ကိုမဆို designဒီ creation เนี่ยအင်မတန်မှမိုက်တယ်မထမဟိုခစ်ဆန်နေပေါ့เนาะအဲ့တော့ဒီ material တင်ရဲ့ design เนี่ยဆိုလို့ရှိရင်အများကြီးခင်းအောင်ကြနေတဲ့ design မျိုးမဟုတ်ပဲねဟိုခစ်နဲ့အမီရှိရဲ့ design တွေဖြစ်တယ်လို့တော့ player ကတော့ထင်ပါတယ်ဟုတ်